တော်ဒီနေ့ပြောပြပေးသွားချင်တာလေးကတော့ MIUI တွဲတင်ပြီးတဲ့အခါမျိုးမှာဖြစ်တတ်တဲ့ပြဿနာလေးပါ keyboard ပြောက်တတ်တဲ့ပြဿနာလေးပေါ့ဗျာနော်ဒီမှာ Play Store ကနေမှတစ်ချက် keyboard လေးကိုရှာကြည့်လိုက်မယ်ဒီမှာဒါကျွန်တော် search box ကနေမှနှိပ်နေတာပုံမှန်ဆိုရင်ဒီနေရာလေးနဲ့မှ keyboard လေးကြာလာဒီမှာတော့ကြာမလာဘူးနော်အဲ့ဒါဆိုရင်ဘာလို့လဲဆိုရင်ကျွန်တော် setting တွေကိုတစ်ချက်သွားလိုက်မယ်ပြီးရင် additional setting ဆိုတာလေးကိုတစ်ချက်ဝင်လိုက်ဗျာဒီ additional setting ဆိုတာလေးကိုတစ်ချက်ဝင်မယ်ပြီးရင် language and input ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဗျ language and input ထဲကနေမှဒီမှာ current keyboard မှာသူက frozen မြန်မာဖြစ်နေလို့ဗျအဲဒါကြောင့်မို့ keyboard ပြောင်းနေတာပေါ့နော်ဒီမှာ frozen မြန်မာဆိုတဲ့ဟာကိုဒီ keyboard ကို original keyboard ပြောင်းလိုက်မယ်အဲ့ဒါဆိုရင်တော့ကျွန်တော်ဒီမှာတစ်ချက်ကြည့်လိုက်မယ် Play Store ကနေမှဒီမှာအောက်က keyboard ကြာလာပြီပဲဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဘာရှာမလဲဆိုရင် Gboard ဆိုတဲ့ဟာကိုရှာလိုက်မယ် G BOARD ဆိုတဲ့မှာကျွန်တော်ရှာလိုက်မယ်ဒီကောင် install တင်ပေးရမှာဖြစ်ပါတယ်ဒီမှာ okay ပေးလိုက်ပါဒါဆိုရင် down နေပါရဲ့ဟုတ်ကဲ့ခဏလေးစောင့်ပြလိုက်ပါဗျာ down နေပါဒီကောင်ဆိုရင်ရသွားပြီဗျ open ကိုတစ်ချက်နှိပ်လိုက်ပါပြီးရင် enable in setting ဆိုတော့တစ်ချက်နှိပ်လိုက်ပါဗျပြီးရင်ကျွန်တော်ဒီအောက်ဆုံးမှာ Gboard ဆိုတာလေးကို off ထားတာလေးကို on ပေးရမှာဖြစ်ပါတယ်တစ်ချက် on လိုက်မယ် okay ပေးလိုက်မယ်ဗျပြီးရင်ကျွန်တော်တို့ထောက်လိုက်မယ် plugin နဲ့ပြီးရင် select input method ဆိုတော့တစ်ချက်နှိပ်လိုက်မယ်အဲ့မှာ frozen Gboard ဆိုတော့တစ်ချက်ရွေးလိုက်မယ်ပြီးရင် okay done ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဆိုရင်ဒါပြီးသွားပြီဆိုပေမဲ့Play Store ကနေပြန်ပြီးတော့ရှာကြည့်တဲ့အခါမျိုးမှာအင်္ဂလိပ် keyboard ပဲရှိဦးမှာဗျကျွန်တော်မြန်မာသားမရှိသေးဘူးเนาะအဲ့ဒါဆိုရင်ကျွန်တော်တို့ဒီကောင်ခဏနေက setting တွေကိုတစ်ချက်သွားလိုက်မယ်ဗျဒီ setting တွေကိုတစ်ချက်သွားလိုက်မယ်အဲ့ဒီမှာသွားလဲဒီမှာကျွန်တော်တို့ Gboard ရဲ့ setting ပေါ့နော် Gboard ရဲ့ setting တွေနေပြီးတော့မှlanguages ဆိုတာကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော် add keyboard အောက်ဆုံးမှာ add keyboard ဆိုလေးချက်ရှိတယ်ဗျအဲအကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီမှာ Burmese ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဗျ Burmese ပြီးရင် down နှိပ်လိုက်ပါဒါဆိုရင်မြန်မာ keyboard ရပါပြီကျွန်တော် home key နဲ့တစ်ချက်ထွက်တက်ပြီးတော့မှ Play Store မှာကျွန်တော်ရှာကြည့်လိုက်မယ်ဗျဒီမှာဒီကဘာလုံးလေးကိုတစ်ချက်နှိပ်တိုင်းမှမြန်မာသားပြောင်းပြီးရိုက်လို့ရပါပြီဟုတ်ကဲ့ဒီလောက်ပါပဲဗျအားလုံးကျေးဇူးအများကြီးတင်ပါတယ်